ပါဇန်နဝါရီ6ရက်နေ့မြစည်းမ News Hour မြစည်းမသတင်းစီစဉ်ကကြိုဆိုပါရစေ။ကျွန်တော်စိုးသူအောင်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာအရေးအပါအဝင်အာဆီယံရဲ့အဓိကကိစ္စရပ်တွေကိုအာဆီယံနိုင်ငံခြားရေးဝန်ကြီးတွေရဲ့အစည်းအဝေးမှာဆွေးနွေးမယ့်သတင်း။စည်ရေးအရှိန်မြင့်တင်ဖို့နဲ့တည်ရင်းတွေတိုးချဲ့စုဖွဲ့ဖို့အယူကြီးနဲ့တွေးဆဆွေးနွေးခဲ့တယ်လို့မန္တလေး PDF ဆိုတဲ့သတင်းပဒိန်ချင်းတော်မှာနိုင်ငံရေးအကျဉ်းသား၈ယောက်တေလူမျိုးပါဖြစ်တဲ့အထိရိုင်းနှက်ခံရတဲ့သတင်းတာလီဘန်တွေကအမျိုးသမီး NGO ဝန်ထမ်းတွေကိုတာဝန်ထမ်းဆောင်ဝင်ပိတ်ပင်တာကြောင့်လူမှုကွန်ရက်လုပ်ငန်းတွေပြိုလဲဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားဖွယ်ရတဲ့အရေးကြီးသတင်းတွေကိုတင်ဆက်ပေးပါတော့မယ်မြန်မာအရေးအပါအဝင်အာဆီယံရဲ့အဓိကကိစ္စရပ်တွေကိုအာဆီယံနိုင်ငံခြားရေးဝန်ကြီးတွေရဲ့အစည်းအဝေးမှာဆွေးနွေးမယ်ဆိုတဲ့သတင်းကိုမတ်ရွှေကြီးကတင်ဆက်ပေးထားပါတယ်အာဆီယံအလဲကျောက်ဥက္ကဋ္ဌအသင်းဖြစ်စတင်တာဝန်ယူလိုက်ပြီဖြစ်တဲ့အင်ဒိုနီးရှားနိုင်ငံဟာလာမယ့်ဖေဖော်ဝါရီလအစောပိုင်းမှာအာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးကိုပထမဆုံးအကြိမ်အရှင်ဖြစ်လက်ခံကျင်းပသွားမှာဖြစ်ရာမြန်မာနိုင်ငံ၏အခက်အခဲကိစ္စများအပါအဝင်အာဆီယံရဲ့အထက်အဦးစားပေးကိစ္စများကိုဆွေးနွေးသွားဖွယ်ရှိနေကြောင်းအာဆီယံတန်တမန်အတိုင်းဝိုင်းနဲ့နှီးဆက်တဲ့သတင်းရင်းမြစ်ကပြောပါတယ်အာဆီယံနိုင်ငံခြားရေးဝန်ကြီးတွေရဲ့တရားဝင်တွေ့ဆုံဆွေးနွေးပွဲကိုအလဲကျဥက္ကဋ္ဌအစ်လက်ထက်မှာပထမဆုံးအကြိမ်ကျင်းပမှာဖြစ်ပြီးဖေဖော်ဝါရီလ3ရက်နေ့နဲ့4ရက်နေ့တို့မှာအာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးကိုကျင်းပမှာဖြစ်တယ်လို့သိရပါဗျ။အာဆီယံတိုင်ဝမ်နဲ့နှီးဆက်တဲ့သတင်းရင်းမြစ်ကအဲ့ဒီအစည်းအဝေးအတွင်းအင်ဒိုနီးရှားဟာသူ့ရဲ့ဥက္ကဋ္ဌအစ်ဖြစ်တာဝန်ယူချိန်မှာလှုပ်ဆောင်ရမယ့်အဓိကဦးစားပေးကိစ္စရပ်များအပြင်အခြားစီစဉ်ထားတဲ့အစည်းအဝေးကိစ္စများကိုတိုင်ပင်ဆွေးနွေးမှာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီအစည်းအဝေးပွဲအတွင်းမြန်မာနိုင်ငံရဲ့အခက်အခဲကိုအာဆီယံဖွဲ့ဝင်နိုင်ငံခြားရေးဝန်ကြီးတွေကြာတွေ့ဆုံဆွေးနွေးပွဲရှိနေပြီးမြန်မာနိုင်ငံရင်းနဲ့ပတ်သက်ပြီးအာဆီယံဖွဲ့ရဲ့ချင်းကပ်လမ်းကြောင်းပုံစံများအပြောင်းအလဲချို့ရှိလာနိုင်ပွဲရှိတယ်လို့အာဆီယံတိုင်ဝိုင်းနဲ့နှီးဆက်တဲ့တန်တမန်ရင်းမြစ်ကပြောပါတယ်မြန်မာနိုင်ငံမှာပြီးခဲ့တဲ့2021ခုနှစ်ကအာဏာသိမ်းမှုဖြစ်ပွားခဲ့ပြီးနောက်ပိုင်းအာဆီယံဟာ2021ခုနှစ်ဧပြီလအတွင်းရရှိခဲ့တဲ့အာဆီယံဘုံသဘောတူညီချက်5ရပ်ကိုအကောင့်ထည့်ဖော်ရေးအတွက်နှစ်နှစ်နီးပါးကြာကြိုးပမ်းခဲ့ပေမဲ့လည်းတိုးတက်မှုအနည်းငယ်သာရှိခဲ့ပါသည်။အာဆီယံသဘောတူညီချက်၅ချက်တိုးတက်မှုမရှိတဲ့အတွက်စစ်ကောင်စီပေါ်အဖွဲ့ဝင်နိုင်ငံများအပြင်နိုင်ငံတကာအဖွဲ့အစည်းများကြာဖိအားပေးမှုပုံမမြင့်တက်လာခဲ့ပါသည်။အာဆီယံဥက္ကဋ္ဌအဖြစ်တာဝန်ယူနေတဲ့အင်ဒိုနီးရှားနိုင်ငံရဲ့ဦးဆောင်မှုအောက်မှာအာဆီယံဖွဲ့ကိုဗဟိုချုပ်ကိုင်းမှုနဲ့ဆက်နွယ်မှုပိုင်းပုံမကောင်းမွန်အောင်လှုပ်ဆောင်ပွဲရှိနေကြောင်းတနမန်ရင်းမြစ်ကဆိုပါသည်။အင်ဒိုနီးရှားဟာကမ္ဘာအတန်ဖြစ်ရမယ်။အင်ဒိုနီးရှားဟာအာဆီယံရဲ့ profile ကိုပုံမတိုးတက်ကောင်းမွန်အောင်လှုပ်ဆောင်ရမယ်လို့၎င်းကဆိုပါတယ်။2023ခုနှစ်မှာစစ်ရေးအရှိန်မြင့်တင်သွားဖို့ကိစ္စနဲ့အန်ယူဂျီရဲ့ကာကွယ်ရေးဝန်ကြီးဌာနတာဝန်ရှိတဲ့သူတွေနဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့မန္တလေး People Defense Force MDY PDF ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကသတင်းထုတ်ပြန်ပါတယ်။2023ခုနှစ်ထဲမှာပြုလုပ်မဲ့စီမံချက်တွေနဲ့စီးဆိုင်ရာကိစ္စရပ်တွေကိုဆုံးဖြတ်အတည်ပြုခဲ့ကြတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရယ်အဓိကက2022ခုနှစ်မှာမန္တလေး PDF အနေနဲ့လှုပ်ရှားခဲ့တဲ့အကြောင်းအရာတွေနဲ့ပတ်သက်လို့ရယ်စည်ရင်းအနှစ်ချုပ်ပေါ့2023မှာစည်ရင်းအရှိန်မြင့်သွားမယ်ဆိုတဲ့အကြောင်းအရာတွေကိုဆွေးနွေးခဲ့တာပါလို့မန္တလေး PDF ရဲ့ပြောရေးဆိုခွင့်ရှိတဲ့သူဘိုမိုးကျိုးကမျိုးစိမကိုပြောပြပါရယ်ဇန်နဝါရီ5ရက်နေ့မှာ UNG အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနရဲ့တာဝန်ရှိတဲ့သူတွေနဲ့မန္တလေး PDF တပ်ရင်းအမှတ်1231 1233 1234 1235တို့ကတွေ့ဆုံဆွေးနွေးခဲ့တာလို့လည်းထုတ်ပြန်ကြမှာဖော်ပြပါဗျ။မန္တလေး PDF ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးဟာ UNG အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနရဲ့ကုကဲမှုအောက်မှာစုဖွဲ့ထားတဲ့တော်လှန်ရေးတပ်ဖွဲ့ဖြစ်ပြီးလက်ရှိမှာတော့တပ်ရင်း9ရင်းနဲ့စုဖွဲ့ထားရှိတယ်လို့သိရပါဗျ။ဆက်လိုက်ပြီးတော့လည်းတိုင်ရင်အစ်စ်တွေကိုတိုးချဲ့စုဖွဲ့ဖို့ပြင်ဆင်နေတယ်လို့လဲဆိုပါရယ်မန္တလေး PDF ဟာယမန်နေ့နှစ်လယ်ပိုင်းကနေနှစ်ကုန်ပိုင်းအတွင်းရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်မန္တလေးတိုင်းပြည်ဦးနေမြို့တို့မှာစစ်ကောင်စီတပ်ဖွဲ့နဲ့တိုက်ပွဲတွေအကြိမ်ကြိမ်ဆင်နွှဲခဲ့ဖူးပြီးတော့သူတို့လက်ချက်နဲ့ယာနဲ့ချီတဲ့စစ်ကောင်စီတပ်သားတွေတေဆုံးမှုရှိခဲ့ပါတယ်ခင်ဗျာနှစ်သက်ကိုလေးလံပွဲမှာဂျပန်သူနာ၅စီဒေါ်လာ38,000ကျော်အထိမြင့်တက်လာတဲ့သတင်းမှာကိုယ်တော်ဦးမောင်ကတင်ဆက်ပေးထားပါဗျ။ဂျပန်ရဲ့ရိုးရာနှစ်တကူလေလံပွဲမှာအယောင်းရဆုံးဖြစ်တဲ့တူနာ၅စီးဟာ
ဇန်နဝါရီလ5ရက်ကြာတာပရီနေ့ကဒေါ်လာ 38,000 ကျော်နဲ့ရောင်းချခဲ့ရပြီးကုဆတ်ယောဂါကြောင့်ဝယ်လိုအားကျဆင်းမှုကိုချိုးဖျက်ခါယမန်နဲ့ကဈေးနှုန်းထက်နှစ်ဆနီးပါးဖြစ်လာခဲ့ပါတယ်။တိုယိုစု5ဈေးလေလံပွဲမှာကျော်ယိုးပြာတူနာက212ကီလိုကိုဒေါ်လာ 36.34 တန်းနဲ့ Michelin Star Sushi စားတော့ဆိုင် Onodara Group နဲ့ဂျပန်လက်ကားရောင်းချသူ Yamayuki တို့ကအပြိုင်ဆိုင်လေလံဆွဲခဲ့ကြပါတယ်။အဆိုပါကိန်းကဏ္ဍဟာ2019ခုနှစ်ရဲ့စံချိန်တင်ဈေးနှုန်းရဲ့တစ်စိတ်တစ်ပိုင်းမျှသာဖြစ်တော့လေဈေးနှုန်းများကျဆင်းသွားတဲ့3နှစ်တာကာလအပြီးလေလံပွဲမှာဝယ်လိုအားညီမျှဥမော်လာမှုတင်ကြတာတစ်ခုဖြစ်ပါတယ်။သူမှာကောင်းမွန်တဲ့တူနာ9ရဲ့အရေးအသွေးပြည့်မီပါတယ်လို့ Sushi Master နဲ့ Onodara အကြီးအကဲစဖိုမူအာကီဖူမီဆာဂါဂါမီကလေလံပွဲအပြီးမှာသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ကျွန်တော်တို့ဟာနှစ်နဲ့ချီပြီးအယောင်ဝယ်တွေလေလံထိုင်းမိုင်းနေခဲ့ရာကအခုလိုအခွင့်အလမ်းကောင်းများကိုအသုံးပြုခြင်းဖြင့်လူတိုင်းကိုပျော်ရွှင်မှုပေးစွမ်းနိုင်လိမ့်မယ်လို့မျှော်လင့်ကြောင်းသူကဆက်ပြောပါတယ်။စကိုင်းတန်းဒေသကြီးမင်းကင်းမြို့နယ်တောင်လက်ဒေသထုံမှန်ကင်းရွာနာမှာစစ်ကောင်စီတပ်တွေနဲ့ဒေသခံပြည်သူ့ကာကွယ်ရေးတပ်တွေဇန်နဝါရီ၄ရက်နေ့ညပိုင်း၈နာရီလောက်မှာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ခဲ့တယ်လို့မင်းကင်းတပ်ရင်းနှင့်ရဲဘော်တွေစီကသိရပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်သား၂ယောက်သေဆုံးပြီးဒေသခံကာကွယ်ရေးတပ်ဖွဲ့တွေဘက်ကတော့အထိခိုက်မရှိဘဲနဲ့ပြန်ပြီးစုခွာနိုင်ခဲ့တယ်လို့မင်းကင်းတိုင်ရင်နှစ်သတင်းနဲ့ပြန်ကြားရေးကဆိုပါရယ်ကုလဲကျွာဘက်ကနေထုံမှန်ကင်းဘက်ကိုတိုးလာတာဖြစ်ပါတယ်ထုံမှန်ကင်းဘက်မှာကကျွန်တော်တို့ရဲဘော်တွေကင်းဆောင်နေတာရှိတယ်ကင်းရဲ့အရှိကမိုင်းကွင်းကာထားတာရှိတယ်အဲ့ဒီမှာတိုက်မိုင်းမိပြီးစစ်ကောင်စီတပ်သား၂ယောက်တေသွားတယ်မိုင်းမိပြီးတော့ဖယိုဖယဲဖြစ်သွားတဲ့အချိန်မှာလက်နက်ငယ်တွေနဲ့ဝိုင်းပြီးတော့ပစ်ခဲ့ကြတာပေါ့ကျွန်တော်တို့နှစ်ဖက်အပြန်အလှန်ပစ်ခတ်မှုကြာချိန်မိနစ်30လောက်ရှိတယ်ကျွန်တော်တို့ဘက်ကတော့အထိခိုက်မရှိခဲ့ဘူးလို့သူကပြောပြပါတယ်အဲ့ဒီတပ်ဖွဲ့ကိုမင်းကင်းတိုက်ရင်နှင်းနဲ့တိတ်လွားဒေါမင်းပကဖားတို့ကပူးပေါင်းပြီးတော့ဆင်နွှဲခဲ့တယ်လို့လည်းဆိုပါတယ်ခင်ဗျာလူငယ်ချမ်းသာခွင့်ရခဲ့တဲ့8000ကျော်ထဲမှာနိုင်ငံရေးအကျဉ်းသား200ကျော်ပဲပါတယ်လို့ AABB ကပြောတဲ့သတင်းမှာမရွှေကြီးကတင်ဆက်ပေးပါပါစစ်ကောင်စီရဲ့လူငယ်ချမ်းသာခွင့်အမိန့်နဲ့နိုင်ငံရေးအကျဉ်းသား200ကျော်ပြန်လည်လွတ်မြောက်လာတယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AABB ရဲ့ထုတ်ပြန်ချက်အရသိရပါတယ်ဇန်နဝါရီလ၄ရက်နေ့ကနိုင်ငံတော်မှရှိတဲ့အကျဉ်းထောင်အသီးသီးမှအကျဉ်းသား8000ကျော်ပြန်လည်လွတ်ပေးခဲ့ရမှာနိုင်ငံရေးအကျဉ်းသားများလွတ်မြောက်လာမှုအခြေအနေကို AAPP ကထုတ်ပြန်လာတာဖြစ်ပါတယ်။အဆိုပါပြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးအကျဉ်းသား200ကျော်နဲ့လက်ရှိအချိန်ထိအမည်စည်းနဲ့တကွမှတ်တမ်းကောက်ယူထားနိုင်သူဥယျာဉ်မှာ43သာရှိနေသေးတယ်လို့ဆိုထားပါတယ်။ဇန်နဝါရီလ၄ရက်နေ့မှာစစ်ကောင်စီကတဖက်မှာအကျဉ်းထောင်အသီးသီးမှအကျဉ်းသားတွေကိုလွှတ်ပေးနေပေမဲ့လည်းတဖက်မှာတော့အဆိုပါရဲအတွင်းဖမ်းဆီးခံရတဲ့နိုင်ငံရေးသမား22ဦးရှိခဲ့တယ်လို့ဖော်ပြထားပါဗျ။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကစပြီး2023ခုနှစ်ဇန်နဝါရီလ4ရက်နေ့ထိဖမ်းဆီးချုပ်နှောင်ခံထားရသူစုစုပေါင်း 13,356 ဦးရှိကအဲ့ဒီထဲကမှ 1,923 ဦးဟာထောင်ဒဏ်ချမှတ်ခံထားရတာလည်းဖြစ်ပါတယ်။AR တန်းဒီတာကြီးပသိမ်အချင်းတော်မှာဇန်နဝါရီ5ရက်နေ့ညပိုင်းကနိုင်ငံရေးအချင်းသား၈ယောက်ကိုထောင်ဘူးအပါဝင်ထောင်ဝင်နှန်းတွေကတေလူမျောပါဖြစ်တဲ့အထိရိုက်နှက်ခဲ့တယ်လို့သိရပါဗျ။နိုင်ငံရေးအချင်းသားကိုဖိုးလာပြင်းနဲ့ကိုဝင်းထွန်းနိုင်အပါအဝင်၈ယောက်ကိုသူတို့အချင်းချခံရတဲ့အခန်းဒီတဲကနေခေါ်ထုတ်သွားပြီးတော့ရိုက်နှက်ခဲ့တာလို့ထောင်ဝင်နှန်းတစ်ယောက်ကပြောပြပါဗျ။သွားရည်လည်းမရှိကြတော့ဘူးတယောက်ဆိုရင်ရေတောင်မတောက်နိုင်တော့ဘူးသူတို့ခေါ်ထုတ်သွားတဲ့၈ယောက်ထဲကတရုတ်ကလည်းပြောင်းနေတယ်အခုလက်ရှိတော့တိုက်ပိတ်ထားရလို့သိရတယ်လို့ဆိုပါတယ်စစ်ကောင်စီလောက်ခန့်အချင်းတော်ဝန်ထမ်းတွေကရိုက်နှက်ဖို့ခေါ်ထုတ်သွားတဲ့နိုင်ငံရေးအကျဉ်းသား၈ယောက်ထဲကမဲကြီးလို့ဆိုတဲ့နိုင်ငံရေးအကျဉ်းသားဟာမူလအချင်းချခံထားရတဲ့အဆောင်မှာလက်ရှိအချိန်ထိရှိမနေခဲ့ဘူးလို့ဆက်လက်ပြောပါတယ်အဲ့တော့မှတော့ဒီကနေ့မနက်ပိုင်းမှာပသိမ်အချင်းထောင်မှာပြစ်ဒဏ်ချခံနေတဲ့စစ်ပင်းနဲ့ရဲပြည်တွေကိုဒုတ်တွေနဲ့ကင်ခိုင်းပြီးတော့နိုင်ငံရေးအကျဉ်းသားတွေရဲ့အခန်းတွေရှိမှစောင့်ကြက်ခိုင်းတာတယ်လို့ထောင်ဝင်နှန်းကဆက်ပြောပြပါတယ်ဒီကနေ့ဇန်နဝါရီ6ရက်နေ့မနက် 9:45 မိနစ်အချိန်မှာပသိမ်အချင်းတော်ထဲမှာရှိတဲ့နိုင်ငံရေးအချင်းသားတွေရှိရအခန်းတွေကိုရဲအယောက်30လောက်ဝင်ရောက်လာပြီးတနက်တွေနဲ့လည်းပြစ်ခတ်ခဲ့ကြောင်းသိရပါတယ်လက်ရှိမှာတော့ပသိမ်အချင်းတော်ထဲမှာစစ်ကောင်စီလက်အောက်ခံရဲတွေရှိနေသေးတယ်လို့သိရပြီးနိုင်ငံရေးအချင်းသားတွေရဲ့အခြေအနေကိုတော့မျက်စိမှတ်ကဆက်ပြီးစုံစမ်းနေတုံဖြစ်ပါတယ်KIO ဘဟုကောမဒီခေါင်းဆောင်တယောက်ဖြစ်တဲ့ဗိုလ်ချုပ်ဂွန်မော်ရဲ့အသက်62နှစ်ပြည့်မွေးနေ့ကိုလိုင်းစာမျိုးကနေမှာမိသားစုဝင်တွေနဲ့ရိုးရိုးရှင်းရှင်းဖြတ်သန်းခဲ့တယ်လို့သိရပါဗျ။ဗိုလ်ချုပ်ဂွန်မော်ရဲ့လူမှုကွန်ရက်ဆာမျက်နှာထပ်မှာလဲ
သူ့ရဲ့ရုံးခန်းမှာတိတ်ခါတော်ရသင်းအုပ်ဆရာကြီးတယောက်ကလက်တင်ဆူတောင်းပေးနေခဲ့ပြီးအမိမသိဧည့်သည်တယောက်နဲ့အတူရှိနေတဲ့ပုံကိုရိုက်ယူပြီးတော့ပြန်လည်မျှဝေထားတာတွေ့ရပါတယ်။ဗိုလ်ချုပ်ဂွန်မော်ရဲ့မွေးနေ့ကိုဧည့်သည်တော်တွေကပေးပို့ခဲ့ကြတဲ့မွေးနေ့ကိတ်များစွာရရှိထားတဲ့ပုံကိုလည်းဗိုလ်ချုပ်ဂွန်မော်ကသူ့ရဲ့လူမှုကွန်ရက် Facebook စာမျက်နှာထံမှာမျှဝေထားတာတွေ့ရပါတယ်ခင်ဗျာ။တာလီဘန်တွေကအမျိုးသမီး NGO ဝန်ထမ်းတွေကိုတာဝန်ထမ်းဆောင်ဝင်ပိတ်ပင်တာကြောင့်လူမှုကွန်ရက်လုပ်ငန်းတွေပြိုလဲဆိုတဲ့သတင်းမှာကိုຫນွေဦးမောင်ကတင်ဆက်ပေးထားပါဗျာ။တာလီဘန်တွေကအမျိုးသမီးများအား NGO များမှာအလုပ်လုပ်ခွင့်တားမြစ်လိုက်တဲ့အတွက်လူမှုရေးလုပ်ငန်းများကိုအကျင့်ရိုက်သွားစေပြီးအသက်ငယ်ထောက်ပံ့မှုများအတွက် NDA ရှိတဲ့ဟာကွက်တစ်ခုဖြစ်လာစေခဲ့ပါဗျာ။နိုင်ငံလူဦးရေရဲ့ထက်ဝက်ခန့်ဟာဆာလောင်မုတ်တိတ်နေပြီးကလေး၃သန်းနီးပါးအာဟာရချို့တဲ့မှု NDA ရှိနေတဲ့အာဖဂန်နစ္စတန်ရဲ့ကမ္ဘာအဆိုးရွားဆုံးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကျပ်တဲများကိုကင်တွယ်ဖြည့်ရှင်းရန်ကြိုးပမ်းမှုမှာ NGO တွေကအဓိကကျတဲ့အခန်းကဏ္ဍမှပါဝင်နေပါတယ်။နိုင်ငံတကာကယ်ဆယ်ရေးကော်မတီ IRC မှအကြီးအကဲအရာရှိတူဖြစ်သူဆမီရာဆိုင်ယက်ရာမန်ကမိမိတို့အဖွဲ့အစည်းရဲ့အစိတ်ပိုင်းအားလုံးမှာအမျိုးသမီးတွေမရှိဘူးဆိုရင်နိုင်ငံတွင်းကလှုပ်ရှားမှုတွေကိုဆက်လက်လှုပ်ဆောင်ဖို့မဖြစ်နိုင်ပါဘူးလို့ပြောပါတယ်။အာဖဂန်နစ္စတန်တဝမ်းမှာ NGO 1260ခန်းကကျန်းမာရေးဆောင်ရှားမှုပညာရေးရေနဲ့တကူရေးတန်ရှိရေးဆိုင်ရာဝန်ဆောင်မှုများအတွက်ထောင်ထဲချီတဲ့အမျိုးသမီးဝန်ထမ်းများနဲ့အတူလဲပတ်နေတာဖြစ်ပါတယ်။ IRC ကတာလီဘန်တွေရဲ့တားမြစ်ချက်ကိုပြန်လည်ရုပ်သိမ်းရန်တိုက်တွန်းနေပြီးကဲနဲ့ Save the Children တို့အပါအဝင် NGO အများပြားကလုပ်ငန်းများရပ်ဆိုင်သွားခဲ့ပါတယ်။ခွဲခြားဆက်ဆံခံရတဲ့တာလီဘန်ဘဝရကြောင့်ထောင်ထဲချီတဲ့အမျိုးသမီးများအလုပ်လက်မဲ့ဖြစ်ကြရပြီးအကူအညီပေးရေးလုပ်ငန်းဝင်အများပြားရုပ်သိမ်းရဖို့ရှိနေကြောင်း NGO တွေကပြောပါတယ်။အခုနောက်ဆုံးအနေနဲ့မနက်7နာရီအထိရရှိထားတဲ့ငွေလဲလှယ်နှုန်း၊ရွှေဈေး73စီစီနဲ့စားအုံးစီဈေးနှုန်းတွေကိုတင်ပြပေးပါမယ်။မမေသူကစူးစီးထားတာပါ။ဒီနေ့အတွက်နောက်ဆုံးရငွေလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်းစီသတ်မှတ်စီ2100ကျပ်၊တင်မောသားပေါက်စီ2895ကျပ်ပြန်ပပေါက်စီ2895ကျပ်စင်ကာပူဒေါ်လာကိုစကောင်စီသတ်မှတ်စီ1561.8ကျပ်တင်မောသားပေါက်စီ2146ကျပ်ပြန်ပပေါက်စီ1569ကျပ်ဥရောပဒရူရိုကိုစကောင်စီသတ်မှတ်စီ2215.2ကျပ်တင်မောသားပေါက်စီ3053ကျပ်ပြန်ပပေါက်စီ2230ကျန်းထိုင်းတပတ်ကိုစကောင်စီတက်မှတ်စီ60.69ကျန်းပြန်ပပေါက်စီ81ကျန်းမလေးရှားဒရင်းကစ်ကိုစကောင်စီတက်မှတ်စီ486.62ကျန်းပြန်ပပေါက်စီ645ကျပ်ပေါက်စီရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစကောင်စီသတ်မှတ်စီ23,900ကျပ်ရွှေကုန်းတိုင်အသင်းသတ်မှတ်စီ23,900ကျပ်ပြင်ပပေါက်စီ28,600ကျပ်15ပိတ်တစ်ချက်သားကိုစကောင်စီသတ်မှတ်စီ23,482ကျပ်ရွှေကုန်းတဲ့အတင်းသတ်မှတ်စီ23,482ကျပ်ပြင်ပပေါက်စီ24,385ကျပ်ပေါက်စီရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2225ကျပ်ပရီမီယံဒီဇယ်တလီတာကို2305ကျပ်အောက်တိန်92ဒလီတာကို1935ကျပ်အောက်တိန်95ဒလီတာကို2045ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတစ်ပိတ်တာကိုစကောင်စီသတ်မှတ်ဈေး4,900ကျပ်ပြင်ပပေါက်ဈေးမှာတော့6,500ကနေ8,000ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်။မြစီမနျူးစ်အဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်တွေတယောက်ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။